အားလုံးပဲမင်္ဂလာပါဒါကျွန်တော်အခုပေါ့နော်ဒါပကံကအဲပကံကဒါရှေးဟောင်းတဲ့ဖရားနေမြေရောက်နေတာပေါ့နော်အခုကတော့ဒါကျွန်တော်တို့ဒါနေဝင်ခြင်းလည်းရောက်ပြီဆိုတော့ဒါပကံကဒါနေဝင်ခြင်းကိုဒါကျွန်တော်တို့ကြည့်မှဖြစ်ပါတယ်ခင်ဗျာကြည့်မှတော့ဒီဘက်ကုံပေါ့နော်ဒီဘက်ကုံလေးရှိရဲ့အဲ့ဒီကုံပေါ့အဲဖရားပြက်ခွန်မလားပါခွန်မလားအဲ့ဒီကနေတော့တက်ပြီးကြည့်မှာပေါ့နော်ကျွန်တော်တို့အခုနေရာလည်းဝင်တော့ပါမယ်ခင်ဗျာနောက်မိနစ်ပိုင်းလောက်ဆိုရင်ဝင်တော့မှာပေါ့နော်ဒါဆိုကျွန်တော်ကဒီပကံရဲ့နေဝင်ချိန်လေးကိုဟိုအရန်လပ်ပါတဲ့စစ်စအချိန်လေးပေါ့နော်ဒါလိုက်ပြခြင်းပါတယ်ခင်ဗျအားလုံးပဲလိုက်ကြည့်ပေးကြပါဦးလို့နေရာဝင်တော့မှာပေါ့နော်ဆိုတော့နည်းနည်းလောက်ကြာရင်တော့နိုင်ဝက်ပေါ့နော်နိုင်ဝက်လောက်နေရင်တော့ဝင်တော့မှာပေါ့နော်အဲ့ဒါဆိုတော့ဒါနေပကံရဲ့နေဝင်ချိန်လေးကိုဒါကျွန်တော်ရဲ့ကြည့်ရှုလူတွေကိုလိုက်ပြခြင်းပါတယ်ခင်ဗျာဟုတ်မှာပေါ့မှာကျွန်တော်ဖဲမမတွေမှာတပုန်ရိုင်နေကြပါတော့နော်အေးမှာဟယ်လိုမင်္ဂလာပါဒီနေ့ရိုက်ပေးမယ်လားပြီးရင်ငါတို့စင်းတော့မယ်ဟမ်မစစ်ပေးအဲ့အဲ့လောက်ရိုက်ဝမ်ကဲဒါတော့ကျွန်တော်တို့ရပကံရဲ့ပေါ့နော်နေဝင်လာရှူနေဖြစ်ပါတယ်အနောက်မှာနေလုံးကဝင်တော့မှာပေါ့နော်အနောက်မှာနေလုံးကဝင်မှာတော့မယ်ခင်ဗျာခုနကနေဝင်မှာတော့မယ်အရန်ကိုလာပါတယ်ဗျဒီမှာပေါ့နော်ကျွန်တော်တို့ဒီနေဝင်လာကိုလာကြည့်ကြတာပေါ့နော်ဒီမှာအများကြီးပဲဒီကုန်းပေါ်မှာလာကြည့်ကြတာပေါ့နော်ကဲအရန်ကိုလာပါတယ်ဗျDon't wanna end perfect day. Got me kinda like 1, 2, 3 till I meet you. You know I can't wait to see you. I just wanna do my dance all night, kissing you to the sunrise. Alright, ayo, let me come by you, no? Ayo, let me see you, ah.ว่าจ้ะละชื่อซี้กุมพะยาบ่เนาะอะคือก็เปลี่ยนไปแล้วเปลี่ยนเนี่ยไอ้เบิกอ่ะ1 2 1 2 3 3 4 4เนี่ยแกเสียเล่นๆกับวน